Hey, hello. Hello, Siam. မင်္ဂလာပါဗျာဆရာ။အော်ကျွန်တော်တင်ဆိုင်ပါဆရာ။ Hey, ငါတော့ပဲပြော။ဆရာနေကောင်းလားဗျာ။ Hey, နေကောင်းပါလေ။အော်စကိုင်းမှာတော့အခုမိုးကရွာထားတော့ဂျာတိလူကနည်းနည်းအေးတယ်ကွာ။ Hey, မင်းတို့မန္တလေးမှာရော။ဟုတ်တယ်ဆရာ။မန္တလေးမှာတော့မိုးသိပ်မရွာတော့ပူတယ်ဆရာ။ Hey, မင်းရောနေကောင်းလား။အော်ဟုတ်ကဲ့ဆရာ။ဟုတ်နေကောင်းပါတယ်ဗျာ။ဆရာတင်ပေးခဲ့တဲ့ပညာရေးကြောင့်ကျွန်တော်အခုကိုပိုင်လုပ်ငန်းလေးနဲ့တော်တော်အဆင်ပြေနေပြီဆရာ။ဟုတ်လားအော်ရအဲ့လိုတီးရတဲ့အတွက်ဝမ်းသာတယ်ကွာအေးကငါတို့ပဲခဏလေးတော့အေးဟာငါတို့ပဲခဏလေးတော့ခဏလေးဖုန်းလေးခဏကန်ထားနော်အပြင်မှာအဲ့တယ်လာလားမသိနော်ဟာဟုတ်ကဲ့ဆရာဟုတ်ကဲ့ပါဗျာကျွန်တော်တင်ဆိုင်ကနေဘေကင်းကြီးလာပို့ခံရပါဆရာတင်ဆိုင်ကပို့ခံလိုက်တာဟောဟုတ်ပါပြီဗျာဟုတ်ကျေးဇူးပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ခင်ဗျာကျေးဇူးအေးအေးဟာလို့အေးကြားလားတပည့်အော်ဟေးဟုတ်ပြီဟုတ်ပြီအေးမင်းဟိုတကအခုငါပြောဘဲခင်ကအခုမင်းပို့လိုက်ကြတာငါတို့ရဲ့အေးဘဲခင်ရောက်လာတော့ကွာဟုတ်တယ်ဆရာတရင်ကျွတ်တက်ဆရာကတော့ကျင်လို့ဆရာရန်ကြိုက်တဲ့ကရိုကဖေးကဘဲခင်လေးကျွန်တော်မာပြီးတော့ပို့ပေးလိုက်တာပါဆရာကရိုက delivery ကစကိုင်းဘက်ထီအောင်ရောက်နေပြီလားဟုတ်တယ်ဆရာကရိုကဖေးကမန္တလေးမြို့ရင်းနေမှာပဲမြို့ပြင်တွေကိုပါပို့ပေးနေပြီဆရာအော်အေးအဲ့ဒါဆိုအဆင်ပြေတာပေါ့ကွာအေးငါတို့ရဲ့အေးကျေးဇူးအများကြီးတင်တယ်ကွာငါရဲ့သားနဲ့သမီးမျိုးလည်းငါအတူပေးလိုက်အောင်ပဲအော်အဲ့လိုမျိုးဆိုရင်တော့ပိုကောင်းတာပေါ့ပိုပြီးအဆင်ပြေတာပေါ့ပြီးတော့ Curry Cafe ကအော်တိုဘာလ21ရက်နေ့နဲ့နိုဝင်ဘာလ1ရက်နေ့အထိသတင်းကြော2 promotion တွေချထားပေးတယ်ဆရာဟုတ်လားအော် promotion တွေက Curry Cafe ရဲ့ page ကနေမှမှဖုန်းဆက်ပြီးတော့ပဲမှမှ 10% ချထားပေးတယ်ဆရာဒါပြီးတော့ Curry Cafe ရဲ့ကိုပိုင် application ဖြစ်တဲ့ Curry Cafe app ကနေမှလည်း 20% point တွေပေးတယ်လို့သိရတယ်ဆရာအဲ့ဆိုရင်တော်တော်အစီအစဉ်တွေတော်တော်များများဆွဲထားတာပဲနော်ဟုတ်အဲ့ promotion တွေကရောဟုတ်လားအေးဟုတ်ပြီဟုတ်ပြီငါပြောရအောင် promotion တွေကရောသူတို့ကဟောဗမာဝင်ကြည့်လို့ရမလား promotion တွေကလေဟုတ်တယ်ဆရာ delivery area မြေပုံတွေရော promotion အကြောင်းတွေကိုပါ Curry Cafe ရဲ့ Facebook page မှာဝင်ကြည့်လို့ရတယ်ဆရာအေးငါထင်တော့မထင်တော့ဘူးကွာအခုမင်းကြီးကနေပြီးတော့အခုဒီလိုမျိုးသတင်းတွေကြားရတဲ့အတွက်ကိုငါရမ်းဝမ်းသာတယ်ဟုတ်ပြီနော်ဟုတ်ပြီအဲငါတို့ရဲ့ကြီးစမ်းပါသည်ချမ်းသာပါသည်ကွာလုံလန်းကြိုင်ငယ်နဲ့အဆင်ပြေပါစေအာဆူတောင်းပေးပါတယ်เนาะဟုတ်ကဲ့ဆရာပေးရဆုနဲ့ပြေးပါသေးဗျာ